အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာတော့ဒီ A1 size drawing တွေပေါ့နော် A3 size နဲ့ပေါ့နော် 4 sheet ခွဲပြီးတော့မှ scale guide ဘယ်လိုပြန်ထုတ်လို့ရလဲဆိုတဲ့နည်းလမ်းလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစခင် channel လေးကို subscribe လုပ်ရသေးဆိုရင် subscribe လုပ်ပေးသွားပါဦး Okay အဲ့ဆိုစလိုက်ကြရအောင်အရင်ဆုံး beginners တွေအတွက်ဒီ paper size လေးတွေပေါ့နော် general knowledge အနေနဲ့ပြောပြပေးသွားပါမယ်ဒီမှာဆိုရှင် A4 ဒီစာရွက်တစ်ရွက် size ကဆိုရှင်အလျား290 mm ရှိပြီးတော့မှအနံဆိုလို့ရှင်210 mm ရှိရပါတော့အဲ့လိုပဲဒီ A3 size ကလည်း420 290ဒီဘက် mm ရှိရဆိုဒီ A3 size ကဆိုရှင် A4 နှစ်ရွက်စာနဲ့ညီမျှရပါတော့အဲ့လိုမျိုးဒီ A3 drawing size ကို A4 အနေနဲ့ခွဲထုတ်ခြင်းနဲ့ဆို A4 နှစ်ရွက်ခွဲထုတ်ရမှာပေါ့နော်အဲ့လိုမျိုးဒီပေါ့ဒီမှာဆိုလို့ရှိရင်လည်းနောက်ထပ် A2 size ဆိုလို့ရှိရင် A3 နှစ်ရွက်ပေါင်းမှ A2 နဲ့ညီရပါတော့အဲ့တော့ A4 အနေနဲ့ဆိုရင်တော့4ရွက်ဖြစ်သွားမှာပေါ့အဲ့လိုပဲသူကနှစ်ဆဒီ drawing size တွေကဒီ A1 size ဆိုလို့ရှိရင် A2 နှစ်ရွက်ပေါင်းမှဒီမှာ A1 drawing A1 ဒီ paper size နဲ့ညီမျှပါနော်အဲ့တော့ A1 drawing ဒီ size ကို A3 နဲ့ခွဲထုတ်ခြင်းနဲ့ဆိုရင် A3 4ရွက်ခွဲထုတ်မှရမှာပေါ့နော် A3 4ရွက်ကိုခွဲထုတ်ပြီးပြန်ပေါင်းမှဒီ A1 drawing size ရမှာပေါ့နော်အဲ့လိုပဲ A1 2ရွက်ပေါင်းဆိုလို့ရှိရင်လည်းဒီ A0 A0 ပေါ့နော်ဒီ paper size ဒီရမှာပေါ့နော်ဒီ paper ဒီ A0 size ကို A3 နဲ့ခွဲထုတ်ခြင်းနဲ့ဆိုရင်တော့8ရွက်ခွဲထုတ်မှရမှာပေါ့နော်ဒီဗီဒီယိုမှာတော့ဒီ A1 drawing size ကိုဒီ A3 နဲ့ 4 sheet ခွဲပြီးတော့မှ scale guide ဘယ်လို print ထုတ်ရမလဲဆိုတဲ့ဟာလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးဒီ layout မှာ A1 drawing size ကိုအရင်ချိန်ထားလိုက်မှာပေါ့နော်အဲ့တော့ဒီ layout ကိုတစ်ချက် right click လေးနှိပ်ပြီးတော့မှနားက base setup manager ဆိုတဲ့အထက်ကိုဝင်လိုက်မယ်ပြီးတော့လို့ရှိရင်ဒီဟာလေးကို modify လုပ်လိုက်မှာပေါ့နော်ဒီမှာ PDF နဲ့ပဲပြောင်းထုတ်လိုက်မယ်ဆိုတော့ဒီမှာ AutoCAD PDF high quality ကိုပဲရွေးလိုက်မယ်ပြီးတော့ရင်ဒီမှာ paper size ကို ISO full plate ဒီ A1 ကိုရွေးလိုက်မှာပေါ့နော်ဒီမှာ landscape နဲ့ထုတ်မယ်ဆိုတော့ဒီရှစ်လေးတင်နေစားတဲ့ဟာကိုရွေးလိုက်မယ်ဒီမှာဆိုလို့ရှိရင်လည်းဒီမှာ paper ရဲ့ဒီ drawing ရဲ့ orientation ကိုလည်း landscape ပဲထားရမှာပေါ့နော်ဒီမှာဆိုလို့ရှိရင်လည်း plot area ကိုလည်းဒီအောက်ပဲထားမှာပေါ့နော်ဒီအောက်ကမဲ့ထုတ်မှာဆိုတော့ဒီ scale တွေလည်းဒီတိုင်းပဲထားမယ်ဒီနားမှာက color နဲ့ထုတ်ချင်တယ်ဆိုလို့ရှိရင် color နဲ့ဆိုလို့ရှိရင် none ပဲထားမှာပေါ့နော်ဒီမှာ black and white ထုတ်ချင်တယ်ဆိုရင် monochrome ပေါ့နော်ဒီမှာတော့ color နဲ့လည်းဆို none ပဲထားလိုက်မယ် okay ဆိုရင်ပိတ်လိုက်မယ်ဒီဒါလေးက browser ဖြတ်လိုက်မှာပေါ့နော်ဒီဟာလေးကို rename လေးပေးထားလိုက်မှာပေါ့နော် A1 size ဆိုတော့ A1 ဆိုပြီးတော့ရင် A1 ပြီးတော့ A3 size ပါတစ်ခါလေးချိန်ထားလိုက်မှာပေါ့နော်ဒီဟာကိုအရင်ဆုံးနာမည်လေးပေးလိုက်မယ် A3 ဒါဆိုပြီးတော့မှဒီပေါ်မှာ right click လေးတစ်ချက်နေပြီးတော့မှဒီ page setup ထဲကနေမှတော့ပြင်ထားမှာပေါ့နော် modify ဆိုပြီးတော့မှဒီမှာ printer မှာတော့ဒီ PDF ပဲ high quality ထားလိုက်မယ်ဒီမှာဆိုရင် paper size ကဒီ ISO full plate A3 ပေါ့နော် A3 ကို landscape ဆို420ပေါ့နဲ့ထားမယ်ဒီမှာလည်း landscape ဒီကလည်း plot area ကိုလည်း layout ပဲထားမယ် scale လည်းဒီတိုင်း 1:1 ပဲထားမယ် color နဲ့ထုတ်မယ်ဆိုတော့ဒီမှာလည်း none ပဲထားမှာပေါ့နော်ပြီးတော့အဲ့ဆိုရင်ရပြီ okay ပြင်ထားလိုက်မယ်ပြီးတော့ရင်ဒီ A1 drawing မှာဒီ title block လေးအရင်ထည့်ကြည့်မှာပေါ့နော်title block လေးကို rectangle လေးတစ်ခုအရင်စဆွဲပြီးထည့်လိုက်မယ်ဒီဘက်ဖေးက title block လေးနေရာအရင်ချန်ထားလိုက်ပါမယ်နော်ဒီလို title block လေးရင်ထည့်ဒီလိုအရင်နေရာချန်ထားလိုက်ပြီးတော့မှပြီးသွားရင် viewport ထဲမှာပေါ့နော်ဒီထဲကို viewport ထဲကိုဒီ
ဒီ command shortcut နဲ့ထည့်ချင်တယ်ဆိုလို့ရှိရင်เนาะ NV ဆိုပြီးတော့မှ and view နဲ့ပေါ့เนาะ enter ဆိုပြီးတော့မှကိုလိုချင်တဲ့ကို view byte ချမယ့်နေရာကိုဒီမှာ rectangle လေးနဲ့ချပေးလိုက်မှာပေါ့เนาะအဲ့လိုမဟုတ်ပဲဒီ menu bar ကနေသွားချင်တယ်ဆိုရင်ဒီ view အောက်က viewport ကနေမှဒီမှာ new viewport ဆိုပြီးတော့မှအဲ့လိုမျိုးလေးယူလိုက်လေရတာပေါ့เนาะအဲ့လိုမဟုတ်ပဲဒီ two bars ကနေဆိုလို့ရှိရင်လည်းဒီနာကနေပြီးတော့မှဒီ single viewport ဆိုပြီးတော့မှဒီကနေယူလေရတာပေါ့เนาะဒီ two bars တွေကဘယ်ကနေထည့်အားလဲဆိုဒီပုံမှာ right click တစ်ချက်ထောက်ပြီးတော့မှဒီ AutoCAD ထည့်ရနေမှာဒီအောက်က viewport ဆိုတဲ့ဟာလေးကိုအမှန်ချစ်လေးချက်ထားပေးရမှာပေါ့နော်ဒီဟာလေးအဲ့ဒီကနေဆွဲပြမယ်အဲ့ဒီကနေဆွဲချင်တဲ့ရပါပေါ့နော်ဒီဟာလေး rectangle လေးကိုယူပြီးတော့မှဒီလေးချပေးလိုက်ရမှာပေါ့နော်ပြီးသွားရင်ဒီဟာလေးကို scale guide ဘယ်လိုထုတ်မလဲဆိုတော့အရင်ဆုံးဒီမှာ calculator လေးခေါ်ထားလိုက်မယ်ယူဆုံးဒီ model speed ထဲမှာပေါ့နော်ကိုပေါ်ချင်တဲ့အတိုင်းအတာလေးကိုဒီ DI command လေးသုံးပြီးတော့မှအရင်ဆုံးတိုင်းကြည့်လိုက်မှာပေါ့နော် DI ဆိုပြီး enter ကိုပေါ်ချင်တာကဒီနားလောက်ကနေဒီနားလောက်ထိပေါ့နော်အဲ့ဒီအကွာဝေးလေးอ่ะဆိုရင် distance ကဒီမှာ1122လောက်ရှိရပါတော့အဲ့ distance လေးကို copy ကူးထားလိုက်မယ်အစားဒီမှာ paper ထဲမှာပေါ်ချင်တဲ့နေရာလေးကိုတိုင်းကြည့်မှာပါနော်အဲ့ဆိုရင် DI enter ခေါ်ပြီးတော့ paper မှာကျတော့ဒီကနေဒီအထိပေါ့ဒီကနေဒီအထိဆိုလို့ရှိရင်ဒီမှာ distance ဒီလောက်ပေါ့နော် 544.90 ညာလေးကိုစာကြည့်လိုက်လို့ရှိရင်ဒီမှာ206လောက်ထွက်တာပေါ့နော်အဲ့လိုဆိုလို့ရှိရင် 1:200 လောက်နဲ့ဆိုရင် scale နဲ့ဆိုရင်အဆင်ပြေရပါတော့အဲ့တော့ scale လေးကိုထည့်မယ်ဆိုလို့ရှိရင် zoom command လေးနဲ့ထည့်ကြည့်မှာပေါ့နော် set enter ပြီးသွားရင်ထဲမှာ 1:200 ဆိုတော့ဒီမှာရေးမှာ 1/200 xp ဆိုပြီးတော့မှ enter ကောက်လိုက်ရင်ဒီဟာလေးကဒီ 1:200 scale guide ကြီးချိန်ပြီးသားပါเนาะအဲ့လိုမဟုတ်ဘဲနဲ့ဒီ viewport ကနေပဲ scale နဲ့ထည့်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာ 1:200 ဆိုတဲ့ဟာလေးရှိရမှာပေါ့เนาะဒီမှာမရှိဘူးဆိုလို့ရှိရင်ဘယ်ကနေထည့်လို့ရလဲဆိုတော့ဒီအောက်လေးမှာဒီ viewport ဒီနေရာလေးမှာ scale နေရာလေးမှာဒီအောက်က custom ဆွဲနေရာနေပြီးတော့မှကိုထည့်မဲ့ဒီ scale လေးကိုပြန်ထည့်ပြီးလို့ရအောင်နော်မဆိုလို့ရှိရင်အသစ်ထည့်မယ်ဆိုတော့ add လေးရွေးလိုက်ပြီးတော့မှနာမည်လေးကိုပေးလိုက်မယ်ဆိုရင်သူက 1:200 ဆိုတဲ့ဟာလေးကိုထည့်ချင်တာ sorry ဒီမှာ paper unit က1 drawing နဲ့မှာဆိုရင်200 okay ဆိုရတော့ okay တော့ရင်ဒီ model တွေကိုဝင်ထားမှာပေါ့နော် model တွေကို double click ရင်ဝင်လိုက်မယ်ပြီးသွားရင်ဒီနေရာကနေပြီးတော့မှ source ကိုထည့်ထားတယ် 1:200 လေးကိုရွှေ့ပေးလိုက်ဆိုရင်ဒါလေးက 1:200 scale လေးနဲ့ဖြစ်သွားပြီပေါ့နော်အဲ့တော့ဒီ scale လေးကိုဒီနားလေးမှာမှတ်ထားလိုက်မှာပေါ့နော်D enter just like 1:200 scale နဲ့ထွက်လိုက်မယ်ဒါဆိုရင်ဒါလေးရဲ့ A1 join A1 ချိန်ပြီးသွားပြီเนาะ A1 ချိန်ပြီးသွားပြီပေါ့เนาะ A1 ချိန်ပြီးသွားလို့ရှိရင်ဒီဟာလေးကို A3 အနေနဲ့ဆိုရင် 4 sheet ခွဲ၄ရွက်ခွဲရမယ်ဆိုတော့ဒီဟာလေးကိုအရင်ဆုံး၄ပိုင်းပိုင်းလိုက်မှာပေါ့เนาะ၄ပိုင်းပိုင်းမို့အရင်တစ်ဝက်အရင်ဝင်မှာပေါ့เนาะဒီမှာကတခုမှားတက်တာကဒီ viewport ကိုပဲဒီမှာဆိုလို့ရှိရင် title block ချန်ထားတော့ဒီဟာ center မကြတော့ပေါ့เนาะဒီ viewport ရဲ့တစ်ဝက်ဆိုလို့ရှိရင်ဒီ paper ရဲ့တစ်ဝက်မဖြစ်တော့ဘောเนาะအဲ့ဒါလေးကိုသတိထားမှာပေါ့ဒီမှာကြတော့ paper ရဲ့တစ်ဝက်ဖြစ်ဖို့တော့အရင်လိုတာပေါ့เนาะအရင်အဲ့လိုမျိုးမသိကြဘူးဆိုလို့ရှိရင် click မချခင်ဒီမှာ control နဲ့ right click နဲ့ကိုတွဲနှိပ်ပြီးတော့မှဒီနာ mid between two points ဆိုတဲ့ဟာလေးနဲ့ချလိုက်လို့ရတာပေါ့เนาะဒီ point နဲ့ဒီ point ကြားဆိုရင်အလဲဖြစ်သွားပြီပေါ့ဒါဆိုရင်တစ်ချမ်းတစ်ဝက်ဝက်ပြီးသွားပြီပေါ့เนาะဒါပေမဲ့အခုက A3 နဲ့ထုတ်မှာဆိုတော့၄ချမ်းဆိုတော့နောက်ထပ်တစ်ဝက်ဒီဟာကိုတစ်ဝက်ထပ်ဝက်မှာပေါ့နော်ပြီးသွားရင်ဒီဟာလေးကို
copy ကူးလိုက်မယ်၄ခုဒီဘက်က title block ကိုကြော်သွားတဲ့ဟာကိုဒီဘက်အထည့်ပြန်ထည့်လိုက်မယ်ဒီလိုလေးခွဲပြီးသွားပြီဆိုရင်ဒီမှာကြတော့ဒီမှာကဒီ front view ကိုပဲ copy ကူးလိုက်တဲ့အတွက်ဒီမှာ၄ခုလုံးအောင် front view ဖြစ်နေတာပါเนาะဒီ၄ခုပေါင်းမှဒီ A1 တစ်ခုစာပြန်ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီဘာ command လေးကိုသုံးရမလဲဆိုတော့ vpsync ဆိုတဲ့ command လေးကိုပေါ့เนาะအဲ့ဒါလေးကိုသုံးရမှာပေါ့เนาะဒီမှာ command မှာ vpsync ဆိုပြီးတော့မှ enter ပြီးသွားရင်ဒီကိုပေါင်းမဲ့ viewport လေးတွေကို select လုပ်ပေးလိုက်ရမှာပေါ့နော် select လုပ်ပြီးသွားရင် enter အခါကျရင်သူအကုန်လုံးစီပြီးသွားပါတော့ front view back view ဒီမှာ side view left right ဆိုပြီးတော့မှဒီမှာဆိုလို့ရှိရင်၄ရွက်ပေါင်းမှသူကဒီ A1 တစ်ရွက်စာပေါ့နော် A3 အတွက်သူ၄ပိုင်းခွဲပေးလိုက်တာပေါ့နော် command shortcut မသုံးမဲနဲ့ပေါ့နော်လူပါစေကနေသုံးချင်တဲ့လူတွေအတွက်ကြတော့ဘယ်နာမှရှိသေးဆိုတော့ဒီအပေါ် menu bar ရဲ့ express ထဲကနေဒီ layout tools ထဲကနေမှဒီ synchronize viewport ဆိုတဲ့ဟာလေးကို click ပြီးမှသုံးလိုက်ရပါတော့အဲ့လိုဒီလို classic ဒီလို workspace style မဟုတ်ပဲပေါ့နော်ဒီလို default workspace style သုံးတဲ့လူတွေအတွက်ကြတော့ဘယ်မှာရှိလဲဆိုတော့ဒီလိုမျိုးလေးသူလည်းဒီ express ဒီအပေါ်ကဒီ express 2ဆိုတဲ့ panel ဒီ tab up ကပါเนาะဒီ layout panel ထဲမှာဒီ second ဒီမှာ synchronize viewport ဆိုပြီးတော့မှအဲ့ဒါလေးပေါ့เนาะရနေသွားလဲရပါတယ်ဒီခွဲထားတဲ့ဟာလေးကို A3 drawing တွေကိုကူးသွားလိုက်မှာပေါ့เนาะဒီ copy paste file နဲ့ကူးသွားလိုက်မယ်အဲ့လိုကူးဖို့အတွက် control ရဲ့ shift ရဲ့ C ရဲ့နေလိုက်ရင်ဒီမှာ specify paste file ဆိုbase point လေးကိုဒီစာရွက်တောက်နားလေးကနေမှန်းပြီးတော့မှကင်လိုက်မှာပေါ့နော်ပြီးတော့ရင်ဒီကအကောင်လုံးကိုရွေသွားမယ် right click တစ်ချက်ချလိုက်မယ်ပြီးရင် A3 ထဲဝင်မယ်ပြီးတော့ရင် control V နဲ့ဒီနားလေးမှာစာရွက်ထိပ်လေးမှာချလိုက်မှာပေါ့နော်အဲ့ဆိုရင်ဒီပထမတစ်ရွက် A3 တစ်ရွက်စာထဲဝင်သွားပြီပေါ့နော်တော့၄ရွက်ထုတ်မယ်ဆိုတော့ဒီ A3 ကို၄ရွက် copy ကူးထားလိုက်မှာပေါ့နော်ဒီနားလေးမှာ move for copy ဆိုပြီးတော့မှ copy ကူးလိုက်မယ် move to end အဆုံးမှာပဲထားလိုက်မှာပေါ့နော်ပြီးသွားရင်နောက်တစ်ရွက်၄ရွက်တိကူးမှာပေါ့နော်ဆိုရသွားပြီပထမတစ်ရွက်ကဒီဘက်ထိပ်ဆိုတော့နောက်တစ်ရွက်ကိုဒီဘက်ကိုချိန်လိုက်မှာပေါ့နော် move နဲ့ပဲရွှေ့လိုက်မယ်ဒီကနေကင်ပြီးတော့မှဒီ slot လေးမှာချလိုက်မယ်ဆိုရင်ဒီဘက်တစ်ရွက်အရာပါပါနော်ပြီးသွားရင်နောက်ထပ်တစ်ရွက်ဆိုရင်ဒီအောက်ဘက်ကိုချိန်လိုက်မှာပေါ့နော် move နဲ့ပဲရွှေ့လိုက်မယ်ဒီကနေကင်လိုက်မယ်ဆိုရင်ဒီမှာတစ်ရွက်ရသွားပြီပြီးသွားရင်နောက်တစ်ရွက်ကဒီဘက်အောက်ဆုံးဒီထိပ်ကနေခိုင်းလိုက်မယ် auto လေး offline နော်ချရအောင်ဆိုရင်ဒီတစ်ရွက်ရသွားပြီပေါ့နော်အားလုံး၄ရွက်ပေါ့နော်ဒီမှာထိပ်တစ်ရွက်ဒီဘက်ပြီးဒီဘက်အောက်၄ရွက်လုံးကိုတစ်ခါတည်းဒီ PDF ပေါင်းထုတ်လိုက်မှာပေါ့နော်တော့ဒီ၄ရွက်လုံးကို select လုပ်လိုက်မယ်ပြီးတော့ရင်ဒီပုံမှာ right click ချောက်ပြီးတော့မှဒီ publish selected layout ဆိုတဲ့ဟာလေးကိုရွေးလိုက်မှာပေါ့နော်အဲ့တော့ဒီမှာက publish to ဒီ PDF ပေါ့နော် PDF ထုတ်မယ်ဒီမှာဆိုလို့ရှိရင်ကိုထုတ်ချင်တဲ့နေရာလေးကိုပြန်ပြောင်းပြီးလို့ရပါဘောနော်ဒီမှာက back ကို desktop ပေါ်ပဲထုတ်လိုက်မှာပေါ့နော် desktop ပေါ်ပဲထုတ်လိုက်မယ် publish လုပ်လိုက်မယ်ဒီမှာ desktop မှာပါနေနေဆိုဒီ A1 to A3 ဒီနေနေနဲ့ပဲထုတ်လိုက်မယ်ဒီမှာဆိုရင် job complete ဖြစ်သွားပြီเนาะ complete ဖြစ်သွားပြီဆိုရင်ဒီနားမှာဒီမှာဒါလေးဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ရပါပြီပေါ့နော်ဒီမှာ A3 4ရွက်
ပေါ့နော်ခွဲထုတ်ပြီးတော့မှဒီလေးရွက်ကိုဆက်လိုက်လို့ရှိရင်ဒီ A1 size နဲ့ကွက်တီရပါပြီပေါ့နော်အားလုံးပဲစင်ပြေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးတင်ပါတယ်AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးရှိရဆိုရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲတာပျော်ရွှင်တဲ့နေ့တစ်နေ့ဖြစ်ပါစေ